ကျွန်တော်ရုံနဲ့ဝင်မှာတော်တော်ကြောက်နေရပါတယ်။ကွာလည်းငယ်ငယ်လေးတွေကြိုက်တာဆိုမဖြစ်သေးဘူး။ဘူးရှင်ဝါရဲ့နေအောင်ဆိုအော်ကိုပုံစံလေးနဲ့ဖြစ်အောင်လို့လုပ်ပါလို့ပဲမြေရခွန်အားပေးကြတယ်။ MC ရေတဲ့ကြီးရဲ့တရုတ်ဆောင်ဆန်းခီပန်ဖြိုးသူတို့အထိကပါဝင်တဲ့9 and ever family တင်ပွဲကိုရန်ကုန်မြို့ Time City မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီရုပ်ရှင်စကားကနေ box office ဝင်ငွေကတော့ကျပ်သိန်းပေါင်း 2,000 ကျော်ရရှိခဲ့တယ်လို့သိရပါတယ်။ရရှိမဲ့ဝင်ငွေတွေကနေအစိုးရအခွန်ငွေအတွက်သိန်းပေါင်း 1,000 ကျော်ဖိထားပြီလို့ဒါရိုက်တာ Christina Ki က MC ကိုအခုလိုပဲပြောပါတယ်။ကိုရဲ့အကူဆွဲချာမြေတက်ကိုအရန်ဝမ်းသာစေစင်လို့9 and ever ရဲ့ box office number ကလေးကိုမအားလို့ပြောပြလိုက်တယ်အဲ့ဒီဟာကတော့ 2,000 3,400 ပေါ့နော်ဒါပေမဲ့မအားလို့ production နေနေအောင်3,000 1,100 ရတယ်အဲ့ဒီထဲကနေမှအခုဆိုလို့ရှိရင် tax အတွက် pay ထားတဲ့ပတ်စံ 1,100 လား 200လားမသိဘူးရှိနေပြီပေါ့နော်ဆိုတော့ပြောချင်တဲ့သဘောကဒီငွေဒီလုပ်ငန်းတစ်ခုကိုအမှရှင်းပြချင်တာအနုပညာလုပ်ငန်းဆိုတာဘယ်လောက်ထိတိုင်းပြီကို အခွန်ဘဏ္ဍာမှာအကျိုးရှိလဲဆိုတာကိုမယန်သိစေချင်တယ်။မမတို့အခုစင်ကာပူအတူအဓိကပေါ့နော်စင်ကာပူကပေးလိုက်တဲ့ပတ်စံဆိုလဲအမမတို့ကအဲ့စင်ကာပူကပေးလိုက်တဲ့ပတ်စံဆိုလဲအမမတို့ကအခွန်ထဲကိုမှန်မှန်ကန်ကန်ပြရတယ်မှန်မှန်ကန်ကန်စောင့်တယ်ဆိုတော့ညို့တွေကျမတို့သွားခဲ့တဲ့ဆက်နှစ်မြို့ကပျက်သက်တယ်အကုန်ရှိသမျှလူတွေရဲ့ပတ်စံမှာဒီစီသိန်း ဒါရိုက်တာခင်လိုက်ညဉ့်ရှင်ရိုက်ကူးပြီးတရုတ်ဆောင်ခန့်စီသူမြင့်မြတ်ခင်လိုက်ဒိန်းအောင်ပက်ထရီရှာရွှေသမီးတို့ပါဝင်ထားကြတဲ့တောက်ချလိုက်မဲ့ရုပ်ရှင်ဇာတ်ကားရက်ကားဘတ်ရှိုးကိုဒီဇင်ဘာလ2ရက်နေ့ကရန်ကုန်တပ်ရိုက်ရှင်ုံမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီရုပ်ရှင်ဇာတ်ကားကိုတော့ဒီဇင်ဘာလ9ရက်နေ့မှာစတင်ပြသသွားမှာပဲဖြစ်ပါတယ်။ကျွန်တော်တို့
ပြီးတော့စိတ်အေးတော့ပါပြီဗျာ။ရိုက်နေတဲ့အချိန်မှာမရီမီအောင်စူးစားပြီးတော့အထိန်နေရတော့ဒါအမတ်တရားပေါ့လေ။ကိုယ့်အတွက်အခက်ခဲလေးဆိုတာလည်းဟုတ်တယ်။ပြီးတော့ကိုကဟိုတကူကူစပြီးွားပြီးစနောက်ပြီးွားပြီးဆိုအဲ့ဒါကိုသတိရရင်သတိရလို့အပြည့်အမြန်ရည်တတ်တဲ့အကျင့်ရှိတယ်။အဲ့တော့じゃအဲ့ဒါလေးကြတော့အခက်ခဲပေါ့။ဟိုတည်းကမာလိုက်တယ်ဆိုရင်ညီမလိုက်ခဲ့ပါမယ်။မင်းကောင်ပါလေကိုမင်းစားခွေးကြီးကခိုးသွားလို့ပေါ့ပေါ့။မင်းကိုတောက်ချလိုက်တာ2019ခုနှစ်အကယ်ဒမီပေးပွဲအခမ်းအနားကိုရန်ကုန်မှာရှိမယ်ဆိုရင်တော့တက်ရောက်ဖြစ်မယ်လို့တရုတ်ဆောင်ကျော်သူက MC ကိုပြောပါတယ်။အာရင်တော့ရန်ကုန်မှာရှိနေတော့ကျွန်တော်တက်ဖြစ်မယ်ထင်တာပဲဒါမဲ့လည်းဟိုကျွန်တော်နေသွားတာများတယ်ပြီးတော့ပရာဟိတာအလုံးနဲ့သွားတာလည်းရှိတယ်အဲရုပ်ရှင်ရိုက်ခွင်းသွားတာလည်းရှိတာပေါ့အဲ့တော့ကျွန်တော်အားတဲ့စီတော့ဒါကျွန်တော်တက်ပါအစပရပေးမဲ့သူရှိလာမယ်ဆိုရင်တော့အသက်ငယ်ငယ်လေးရမဟုတ်ဘဲအသက်ကြီးတဲ့သူပဲဖြစ်လိမ့်မယ်လို့ပြောလာတဲ့ beauty blogger နဲ့တယောက်ဆောင်နေကြည်ဦးကားလောက် surprise ပေးနိုင်တယ်ဘာတော့မငယ်တော့ဘူးလားကားလောက်ငယ်ငယ်လေးပဲကြိုက်တာဆိုမဖြစ်သေးဘူးမင်းငယ်ငယ်ဆိုတော့ကိုယ်တိုင်လေအဲ့လိုတော့မဟုတ်ပါဘူးလူငယ်ကိုပဲကြိုက်တာတော့နေကြမရဘူးအချင်းဆုံးပြမယ်ဝင်ပြရင်ကိုပိုင်ဟန်ကိုပိုင်စတိုင်နဲ့ရှင်ပြိုင်မှုလိုအပ်တယ်လို့အကြံပေးလာတဲ့အဆိုတော့ဖြူဖြူကျော်သိန်းဒီတိုင်ပွဲဝင်ကလေးတွေကမှမဟုတ်ဘူးပေါ့နော်ကို့ဂျူနီယာညီကိုမောင်နှမတွေနဲ့တွေ့ရင်လည်းမျက်ရည်ခွန်အားပေးဖြစ်တယ်ကို့ရဲ့ဘယ်တစ်ချက်အစ်စ်ကိုပဲဆိုဆိုတစ်ချက်ဟောင်းဦးပဲဆိုဆိုကို့ရဲ့ပုံစံဖြစ်အောင်လို့ပဲကြောင်းလဲပြီးတော့ဒီဆိုပါကြားလိုက်လို့ရှင်နောက်ထပ်ယတ္တအတ္တတခု interpretation အတ္တတခုကိုပုံစံလေးနဲ့ဖြစ်အောင်လို့လုပ်ပါလို့ပဲမျက်ရည်ခွန်အားပေးဖြစ်တယ်အဲ့ဒါမှသာ artist အစ်စ်ဖြစ်တယ်မဟုတ်ရင် amateur ပဲဖြစ်မှာတွေ့ခဲ့တဲ့ရည်စားတွေကသူတို့ကိုချွဲပြီးစကားပြောလိုက်ရင်အချောက်ကြီးနဲ့တူတယ်လို့ပြောလာတဲ့အပေါ်တရုတ်ဆောင်ရွှေရင်စီရဲ့ခံစားချက်က
မိမိသားတယောက်လိုမျိုးဆက်စီဖြစ်ပြီးတော့ခဏခဏလှုပ်ရှင်ကြတော့အေးစီကယုံစရာကြီးဖြစ်သွားတာယုံစရာကြီးဘာမှမလာမပြောနေကျောင်းမကြီးလုံးလုံးဖြစ်သွားအာလူတိုင်းပြောတယ်အိုင်စနဲ့တွဲခဲ့တဲ့ဘဲရောအေးစီအလိုမျိုးလက်ရှိတွဲနေဘဲအကောင်ပြောတာလုံးပါနဲ့ရပါတယ်ကိစ္စမရှိပါဘူးနှိမ့်စရာမလိုဘူးမနှွယ်လည်းကိစ္စတော့မရှိဘူးဘာလို့လဲဆိုတော့ရတယ်ငါနင်းပုံစံတိုင်းလေးပဲကြိုက်တယ်အဲ့လိုကြီးလွတ်လွတ်ခါမှလေးပူယုံသွားတယ်နင်းအောင်ဆိုတော့အော်ဒီဇင်ဘာလတရက်နေ့ကမန္တလေးမြို့မန္တလာသီရိကွင်းမှာ G-Fat ရဲ့ One Man Show in Mandalay ကိုကျင်းပပြုလုပ်ခဲ့ပြီးအနုပညာမောင်နှမတွေကတည်သူချင်းများနဲ့တီးဆိုဖျော်ဖြေခဲ့ကြပါတယ်။ဘာပြော G-Fat ကအဲကျွန်တော်တို့ပေါ်ဆိုရင်လည်းသူတည်တက်တယ်သူအကြီးကြီးအကုန်လုံးကိုလည်း G-Fat Family က DJ တွေကိုလည်းသူ respect ရှိတယ်။အဲ့တော့အရန်ကြိုးစားတယ်။ဒါသူ့ရဲ့ကြိုးစားမှုကြောင့်ဒါအောင်မြင်တဲ့ရလဒ်တကူကျွန်တော်တို့မျက်မြင်တွေ့ရှိနေအောင်နော်။ဘာပြော Congratulation ပါဟုတ်။online မှာမှသူပောက်တဲ့တခြင်းလေးပြီးပောက်တော့ဘေးစာတို့မြန်မာနိုင်ငံတို့အဲ့ဒီတခြင်းလေးနဲ့စကြားမှုတယ်စကြားမှုတဲ့အချိန်တည်းကပါစသတိထားမိလဲဆိုဒီကလေးကဟိုပုံမှန်ကြားနေကြစာသားတွေနဲ့ပတူတဲ့ rapping မျိုးတွေကိုဆိုရဲပေါ့နော်သူစာသားတွေကိုနားထောင်ကြည့်ကြတဲ့အခါသူကမြန်မာပြည်သူတွေတည်းကတယောက်ဆိုတာကိုလည်းခံစားမိတယ်အစောရောဝိုင်းစုခိုင်တဲ့ရဲ့နွားကြောင့်သူတချင်းွေပရိုမိုးရှင်းကိုမန္တလေးမြို့62လမ်းမနော်ဟယ်ရီလမ်းနဲ့ခိုင်ရွှေဝါလမ်းညာရှိ Central Point Shopping Center မှာကျင်းပပြုလုပ်ခဲ့ပါတယ်။အញ្ញမ်းပြောပါတယ်ပြောရဲဆိုတာလေအောင်စုဒီခွေရဲ့တချင်းပုံစံအစ်စ်လေးကြီးလည်းဆိုထားတယ်။အဲ့ပေါ်မှာပရိသတ်တွေလည်းကြိုက်ကြတယ်။ဟိုတော်တော်များ feedback ပြန်ကြတာ Center တွေမှာလည်းအောင်စုတချင်းတွေတောက်လျှောက်ဖွင့်နေရပြောတယ်။တချင်းတွေလည်းတောင်းကြရဆိုတော့အဲ့အောင်စုအားပေးပရိသတ်တွေအလုံးအញ្ញမ်းကိုကျေးဇူးတင်ပါတယ်လို့ဒီပရိသတ်တွေအောင်စုအားပေးလို့ဒီလိုခွေရအောင်မြင်တာလေဒါပရိသတ်အားပေးမှုကြောင့်ပါလို့ကျေးဇူးများကြီးတင်ပါတယ်။MC ပရိသတ်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ။